마스크 페이스 글레이라인에 세아샤마라이 우쩌노루 아카메 어웨보 어웨 마스크 우쩌노루 띠암터 쿠베바메 페이스야르 뜨가우터 쿠베바메 เจ้าเปียนพ่นบ่อึดตัดตัวเราเราอัตตันอสินนี่อุษาเปบี้พ่นมั้ยตู้เยลูเอเชอาเนเชตดิอูปินเซบี้มาอเลเรนมูลาเรนพ่นมั้ยสุบิ๊ดตีนจ้ามาเยเนอาราดาวินจีฐานะทอดเปลี่ยนท่าได้หญ่นจาเจ็ดดิอูเราติจาซออไลนามาဖြစ်ပါတယ်ติจาซอไลนามาဖြစ်တဲ့အတွက်ခုနကไกด์ไลน์စီတဲ့မှာနံပါတ် 1 ကလေးငယ်တွေဒီအလောက်ကန်ကောင်းကောင်းရဖို့လို့အတွက်ဒီအခုတည်းကပညာသင်ယူဖို့အရေးကြီးပါတယ်သူတို့ပညာသင်ယူတာမဆုံးရှုံးဖို့ကျွန်တော်တို့ကကာကွယ်ပေးရမှာဖြစ်ပါတယ်ကျောင်းပြန့်ဖွင့်တဲ့အခါမှာကျောင်းမှာရေးတဲ့ညီညွတ်ဖို့ဒီနံပါတ် 1 ဖြစ်ပါတယ် healthy learning environment ဖြစ်ရပါမယ်နောက်ဒုတိယတစ်ခုဒီလုံခြုံပေးခဲ့ရမယ်အစာအုပ်ကလည်းလုံခြုံပေးခဲ့ရမှာဖြစ်သလိုသင်ယူမှုဝင်ကျင်ရော ကလေးငယ်တွေအားလုံးအတွက်လည်းလူမှုရေးနဲ့ပတ်သက်တာတွေရောပြဿနာတွေမပေါ်အောင်ကျွန်တော်တို့ဒါတွေကိုစီမံပေးရမှာဖြစ်ပါတယ်။နံပါတ် 1ကတော့ physical distancing 6ပြီဖြစ်ပါတယ်။6ပြီရတော့ကျွန်တော်တို့မလိုက်လာလို့မရပါဘူး။ဒါတော့တကဘာလုံးဟာလူကြီးမင်းတို့အားလုံးသိတဲ့အတိုင်းပဲဆောင်ရွက်တာဖြစ်ပါတယ်။ကြောင်းထွက်မှုအနည်းဆုံးဖြစ်အောင်လုပ်ပေးဖို့လိုတယ်။တင်ယူတက်မြောက်မှုအရေအတွေးကောင်းအောင်စင်ဆက်မပြတ်စီမံပေးဖို့လိုပါတယ်။ ပြီးတော့မှကျွန်တော်တို့ကကိုဗစ်ကာလအခြေအနေတည်ငြိမ်ပြီးဆိုမှအရှိန်ဟုန်ပြင့်ပြီးအရေအတွေးကောင်းအောင်ဆောင်ရွက်ပေးရမယ်လို့ဒီ guidelines တွေထဲမှာဖော်ပြထားတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့လုပ်ဖို့လို့ဆိုလို့ရှိရင်နံပါတ်1ဒီမတ်စ်ကဖေ့ချီကလေးတိုင်းနဲ့ဆရာဆရာမတိုင်းကိုကျွန်တော်တို့အခမဲ့အဝတ်ပေါ့အဝတ်မတ်စ်ကိုကျွန်တော်တို့တယောက်တစ်ခုပေးပါမယ်ဖေ့ချီကတော့တယောက်တစ်ခုပေးပါမယ်။ပြီးရင် contact ကိုဆော့ဖို့လိုပါတယ်။ကြောင်းဖြစ်တဲ့အတွက်contact ဘယ်လိုဆော့မလဲ။တရာရှိရင်90စီဆော့လို့ရမလား။ 200စီဆော့လို့ရမလား900စီ250စီဆော့အရှော့ရမှာဒီအဓိကဖြစ်ပါတယ်လူအုပ်စုဖြစ်လို့မရပါဘူးတောင်းတဲ့ပြောက်6ပေကွာအဲ့တော့စာသင်ခန်းထဲမှာចောင်းတော့ចောင်းသူစာသင်ခန်းထဲမှာဘယ်တော့ထည့်ပြီးလဲလို့မေးလို့ရှိရင် 30ပေ20လေးပေရှိရင်အေရီယာတွက်လိုက်ရင်920စတူဒန့်ပေရှိပါတယ်အဲ့တော့36ဆိုတော့36နဲ့စာရင်20ဦးအတွက်ပဲခုံစီမှာဖြစ်ပါတယ်အဲ့တော့တခန်းကိုစာသင်ခန်းရဲ့အေရီယာကို 36နဲ့စားလို့ရတဲ့ဟာဒီအဲ့အခန်းထဲမှာ6ပေစီချပြီးကျောင်းသားကျောင်းသူထိုင်ဖို့လို့အတွက်စီစဉ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါတွေဆောင်ရွက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကျောင်းဖွင့်တဲ့အခါမှာစာသင်ခန်းတစ်ခန်းမှာဝင်ဆန်းတဲ့ဥယျာတော့ကျွန်တော်တက်ပြီးပြီးသွားပါပြီကျောင်းသားစာသင်ခန်းချို့အတွက်တော့မူလတစ်ချက်ကျောင်းသားကျောင်းသူအားလုံးပေါင်းနဲ့စာသင်ခန်းတွေအရေအတွက
lesson. They are she the jama. Not don't tell you, Madame Gaza, she may, Yenny Gaza, she. The bat hollow ye, Gaza, she was she. Do you practice color painting any omulesu, VNM omimare? Did they sing a puma, la, lutatama, chow yaw, COVID positive chili role, chowing the pig at a bajole, to look the how, line her look chipper. E. Lisa Tika, she says, so not the bat chame, not don't tell me. ကျွန်တော်စီစဉ်ဆောင်ရမှာဖြစ်ပါတယ်ဒီ86တိကတရားချောက်စီစဉ်တော့တပတ်ချားမယ်နှစ်တုတ်တက်တဲ့အပြင်တနေ့လအင်္ဂါဘုံထူးတချို့တက်မယ်မနေ့တက်မယ်ညနေတက်မယ်တချို့ကကြာလာပြီးတောက်ကြဆနေအဲ့လိုမျိုးတက်ရမှာဖြစ်ပါတယ်တရားချောက်စီအထက်ကတော့ကျွန်တော်တို့စီစဉ်လို့မရတဲ့အကြောင်းတွေဖြစ်ပါတယ်အဲ့ဒါတော့မရှိပါဘူးခင်ဗျအဲ့တော့ကျွန်တော်တို့တနင်္ဂနွေလုံးမှာပုံမှန်ဖွင့်နိုင်တဲ့ကျောင်း
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ပြီးတော့ကျွန်တော်တို့ပြင်ပညာပေးမှုတည့်ရဲ့ဒါတွေကျွန်တော်တို့လုပ်တယ်ပြီးရင်တစ်ခါခြားတက်တဲ့အတွက်ကလေးတွေကိုဟောင်းဆိုင်နဲ့ပေးနေရကျွန်တော်တို့သင်တန်းပေးမှုလိုပါတယ်ကျမ်းမာရေးဆိုင်ရာအသိပညာပေးမှုလိုတယ်အဲ့ဒါကြောင့်မို့လို့စကားဆင်းလေးပွဲတွေပညာပေးတဲ့စောင်းပွားတွေဒါတွေကျွန်တော်တို့လုပ်ဖို့လုပ်တဲ့စီစဉ်ဆောင်ရွက်နေတယ်ပြီးရင်လက်ဆေးဖို့ဒါတွေကျွန်တော်တို့ပြင်တောင
mask pime face shield pime chang tae yin infrared thermometer ne chano lu da apu chain tai me ah da bi saung yet me pi yan ga yan ga le chano lu da a yee chi ba le yan ga tha ya me khona ro pyo le lu ji min pyo le in sain lo ti tain lo si sain lo khona ro a lu ma phit de a lo phit de ni ya so yin lo chano lu a pp wit song tharu na khu si pe me jan ma yin ne sat twae bo lo twae sat twae me phit de so yin lo chano lu a lo chat chin ya yi pay ya ma phit ba de ti yin lo jan ma yin ne a ga sa win ji thana เปลี่ยนพื้นลงเปลี่ยนมาจนเราพื้นลงยามาဖြစ်ပါတယ်ဒါတွေကိုစောင့်ရက်တဲ့အခါမှာတော့ကျောင်းနေတဲ့တရင်ပတ်တီလည်းလှုပ်လို့ရတယ်အဲ့ခါကျတော့မိမဝီတည်သူတွေပူပေါင်းပေးဖို့လို့အတွက်အင်မတန်အရေးကြီးပါတယ်တရင်မီဒီယာတွေရဲ့အခန်းကဏ္ဍလေးကြီးအဲ့တော့ကျွန်တော်တို့ကလေးတွေကိုကြောင်းမထွက်ဖို့ပညာသင်ယူမှုမဆုံးရှုံးမှုဆိုတော့ပညာသင်ထောက်ပံ့ခြင်းရန်များတန်ဖိုးပေးဖို့လို့ပါတယ်အဲ့ဒါကိုတ
ဒီနေ့ကျွန်တော်တို့ပညာရေးဝန်ကြီးဌာနဘာရီစီစဉ်နေလဲဆိုရင်ဒါလေးတွေကိုတော့ကျွန်တော်တို့အကြမ်းင်းပေါ့လေအသေးစိတ်ကနှိမ့်ချုပ်ကြီးဆက်ဆွေးနွေးပါလိမ့်မယ်လို့ရှိရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ